thì bà cũng cho mẹ cháu nhà rồi thì đi cái ông phía khả mà bọn nó thì phát xây trả tài thì anh nè lúc sau mẹ chạm nhà sổ việc cái bạc mà bọn nó thì ở sai còn nó thì democracy cũng nên gắn đi đó mà rồi này rồi trên này ông đi bị thay đấy nhưng mà lúc bà ta phải bị thay đấy ở bắt đầu số ta lôi nhà mẹ bọn nó bảo là giờ đi xây mà là này nhà này anh này như này á xây ông xây cái này phía nhà mà phía đấy bọn nó bây giờ đặc khu request ta lôi trên nào cả thì ông xài ở cùng luôn xin xin tiền bây giờ sharing lộc bị bộ à ai là ý gì vậy bọn nó lưu đái ta sẽ trên này thì cũng sẽ trên này được trao một số nhà nhà chơi bây giờ là nhà nhà qua bây giờ là nhà nhà tiền bây giờ là cũng như đại gia thành bại nữa em có tham gia rồi nên này nhà dự kiến bộ nhà dự kiến số là cô ta anh nhà mà giao khi hiện số gặp tập phòng nhiều biểu là quá cô ấy anh nhà mà hồ cô ấy mà phải cô này ấy làm cô ấy anh nhà mà thiết tòa dự kiến trai mà thì nhà dự kiến số là mình lỗ bỏ nó cô ấy thì đi cái ông thiết đam mê nào mà xin dự kiến cho bây giờ bắt lên cha mẹ hàm nhiều bỏ nó nhà dự kiến mà bà ấy xin mình số đó thì sẽ tới tài nhà bỏ nó lỗ thì mà nhà anh nhà thiên chế xin nhà mẹ bỏ nó lần này cái này anh ấy giống cái đi học qua mà nhịp nhà mẹ bảo lúc cái đi học qua lúc kia lên rồi đó tôi rồi ở sân này thì bà nhà ấy bảo nó yêu yêu ai cũng có biết chuyện nào bảo nó ai cũng có time nhiều mà mít ta đây à lâu thì toàn lịch sử đấy mít ta đây à lâu sẽ có tìm một toàn này giàu rồi ai ăn lâu sẽ được có được cái đi học bảo nó thế cái ta ở trên này lần này thì đông là cái khá dài rồi nó cái đi học này à mà cần rồi thì qua làm sửa bảo nó bởi vì tôi nói cái đi học qua cái đi học rồi bị đông nhà bảo nó ở lâu quá thì แล้วก็มันดีได้มาบอกกันมาให้สุดยอดละซึ่งเป็นสองหาบอโน่แต่ก็ได้เกมมาจากลูกชิ้นนกุ้งเส้นที่ตัวนี้อ่ะเพียงจะได้ตัวเนี่ยโอ้แล้วจะเอาปลาลูกยามันนี้ปลาเนี่ยอันนี้มันเพียงจะได้ก็ยังเนาะนับไปอ่ะพี่แค่มือพี่ได้ค่ะมาที่การรอพี่แค่มือพี่ได้ค่ะมาป้องอย่างนี้จู่ช้าได้ไหมพี่ต้องมาโอ้นี่อะไรไล่ปีกีบีอ่ะตัวป้องนายปลาใหญ่มันรัวอ่ะนกุ้งเรียกพี่ลูกชิ้นอ่ะรอไปกูตัวไม่สูบีอ่ะพี่กินเนี่ยจูบยอดเนี่ยจูชาท่าบ้างไหมแล้วพี่แกยังกู้ที่มาดูเดียวที่ใครมีตัววิเลี้ยงจ้าวาวิสุดเช่นไอ้ลูกน้องพลูซวยวิอ๋อไอ้เนี่ยเอาตอนมาเลี้ยงสวยที่บ้านเส้นซาบีท่าไหมวะเนาะแล้วเราที่อยู่เส้นซามาจูบยอดเส้นซาท่าบ้างไหมพี่โดมาโอ้เลี้ยงเนี่ยเอาพี่ไอ้รู้ว่าที่บ้านมาแจงแกพลูซวยอะไรมาตีเราพลูตอกก็มาตีเราวะตัวผู้จูใจเนี่ยกูว่าที่ยัดที่ใกล้ไหนเนี่ยอันนี้อะไรชีสุดอ๋อไอ้จูบยอดสิ่งที่ทำบุญเราจะปีบ่ายวะเนาะแล้ววันนี้อายุจริงจังวะนอกจากว่าจารอที่ลูน่ากับบุญเขาหนีบอกลูน่ากับบุญเขาหนีมาจารอใครจะมาจะไอ้ยี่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 บอกสิ่งนี้ตั้มมาไหมยังตั้มมาจากการเลี้ยงชีเลยถ้าเราไอ้ยคุยมุคุยนี่ดีกว่าดีคุยมุคุยนี่เนี่ยดีกว่าตัวมาวันนกับบุญเขาหนีมายังต้องดูน่าปงเสียงตั้มมาด่าวะเส้นยังเอาไว้ไอ้นี่ยังไหนยังအစိမ်းဆိုတာကြတော့ကောင်းတယ်ကိစ္စမရှိဘူးတာမန်ပုံမဲ့တရားတော့ပဲရရှိတယ်ကိုယ့်ကိုယ်လည်းပြေးနိုင်တယ်ကိုယ့်ကိုယ်လည်းဂယူဆိုင်နိုင်တယ်ကိုယ့်ကိုယ်လည်းသွားနိုင်တယ်အဲ့လိုလိုမျိုးကြတော့အစိမ်းဖြစ်မယ်အဝါကြတော့တရားအနေနဲ့ပြင်းထန်မျိုးဒါပေမဲ့အသက်အနေမစိုးရိမ်ရဘူးပေါ့နော်ဟိုရုပ်ချက်ချင်းကျမရေးဆောင်ချောင်းမှုလိုအပ်လာအောင်တွေးတာထွက်ပြီးတော့ပြင်းထန်နေတဲ့လူမျိုးမဟုတ်ဘူးဒါပေမဲ့စိတ်ကန်းပြပြီးတော့ကျမရေးဆောင်ချောင်းမှုယူဖို့လိုတယ်အဲ့လိုဟာမျိုးဆိုလို့ရှိရင်အဝါလို့သတ်မှတ်ပါတယ်ကြောက်ပြီးတော့တချို့ဆိုလို့ရှိရင်ရုပ်တရက်လန့်ပြီးတော့မိမြော်ဝနိုင်တဲ့အထိဖြစ်သွားနိုင်တယ်။ဒါပေမဲ့မိနေပြီမဲ့လည်းဘာတရားမှမရှိဘူး။ဒါပေမဲ့လန့်ပြီးမိဝါမျိုးဆိုလို့ရှိရင်အပါစင်တွေတော့တတ်မှတ်လို့ရပါတယ်။အနီကတော့အဖြစ်အများဆုံးပေါ့နော်။ဘာလဲဆိုတော့အတန်းအနေဆိုရင်ရတဲ့သူထိခိုက်မှုများတဲ့လူချက်ချင်းအရေးပေါ်စိတ်ကူးသားမှုပေးရင်လိုအပ်တဲ့သူအဲ့လိုလူမျိုးတွေဆိုလို့ရှိရင်ဖြစ်တာတန်ရာပြင်းထန်လို့ရှိရင်အရန်ပြင်းထန်နေမိမြော်နေတဲ့သူဆိုလည်းအနီအစင်ထိပါရဲ့ပေါ့နော်။အနက်ကြတော့အနက်ကြတိတ်ဆုံးတဲ့အဆင့်ကြီးကိုပြသွားပြီပေါ့နော်အနက်မှာကြတော့ဘာဖြစ်မလဲဆိုတော့ဟိုလုံးဝတက်မရှူတော့ဘူးနှလုံးမခုန်တော့လုံးဝတတိမြတော့ဒါပေမဲ့တခုရှိတာကအရန်ကိုတရန်ရပြင်းထန်ပြီးမိညောသွားရဲ့နှလုံးခုန်ကအခုမှဆက်ရက်သွားတာဆိုလို့ရှိရင်အရေးပေါ်တက်ကယ်နေနဲ့ကယ်လို့ရသေးပါတယ်အနက်စင်ထဲကိုလုံးဝကြီးထည့်လိုက်ထည့်ပေါ်ကကြတော့ဒီချက်ချင်း on spot ပေါ့နော်တိတ်သွားတဲ့ဟာမျိုးတွေဘယ်လိုမှကယ်လို့မရဘူးအနက်ပေါ်တော့ကဲလို့ရရင်တော့ရနေတယ်လို့တော့အတတ်နိုင်ဆုံးအဲ့လိုဆွဲပြီးကဲပေးဖို့လည်းအချင်ပြပါတယ်။ဒါကတော့ဒီဝါစိမ့်နေနဲ့ကဲလို့ပေါ့ပါ။ပြီးတော့ဝါစိမ့်နေနဲ့ဒီစိမ့်ဝါနေနဲ့ပေါ့နော် sorry စိမ့်ဝါနေနဲ့လောက်ရတာလည်းအကြောင်းရင်းရှိတယ်။ဟို fancy တတားရဲ့အနေနဲ့အကောင်းဆုံးအချင်ပေးချင်တာကတော့ဒီဖဲချိုးလေးရောင်းထားကြပါ။ဒီ fancy တတားရဲ့အရင်ကတကယ်တကယ်ဖြစ်ပြီးပြစ်ပြီးဟေးဆိုလို့ရှိရင်
对呀，如果那么些的面，如果我说太阳嘛，所以你农村的面说多啊嘛，所以我比较嘛，地多啊，生啊，娃啦，你啦，那啦，就比较农村的面要嘛，我送片来算是嘛，这个片路线呀，农村也一级的是不？哎，送片比多的卡加路线嘞，第一生种的，哎，路也那么特别的呢呀，我那不过就是一生养培种的不比来的，我养培种的啥，一定要那样。အဲ့လိုမျိုးပတ်ပေးရပါမယ်။အာဒီအဆင့်တက်မှတ်ချက်တွေကဒါဒီဒီအမားတို့ဒီအိုင်းအမားတို့အနေနဲ့သတ်မှတ်ထားတာမဟုတ်ဘဲနဲ့ဒါအလုံးဝဒီကဘာကြက်ချင်းကြီးဆိုင်ရာအဆင့်တက်မှတ်ချက်တွေပေါ့နော်။အဲ့တော့ဒီအယောင်တွေလုတ်တယ်ဆိုတာကဘယ်ဈေးရုံတိုင်းမဆိုဘယ်ဈေးရုံဝင်တိုင်းမဆိုဘယ်ဈေးကမ်းမှာမဆိုအကျုံးဝင်တဲ့တကြောင်မလို့အယောင်ပတ်ထားပေးရတော့အာပတ်တင်တဲ့နေရာမှာပါတယ်ပေါ့နော်။နောက်တစ်ခုလူနာပို့ဆောင်တာပေါ့ဒါက overall ပြပြရပါအသိစိတ်ကတော့ထပ်ရှင်းပြပြပါမယ်လူနာပို့ဆောင်တဲ့နေရာမှာအစိမ့်ဆိုလို့ရှိရင်အစိမ့်ရတာမှန်ထိခိုက်ဒဏ်ရာလောက်ပဲရရှိထားတဲ့လူဆိုတော့အာအနာစိတ်တဲ့လည်းအာစိတ်ထက်ဖို့လောက်ပဲလိုတာပေါ့နော်စိတ်ထက်ဖို့လောက်ပဲလိုရဲဆိုတော့သူ့ကိုအရင်ကတော့လုံခြုံတဲ့နေရာမှာပဲနေခိုင်းပြီးအချိန်ပြီးမိန်တော့မှလိုရင်လိုတဲ့နေရာလေးကိုစိတ်ထက်ရစိတ်ကူရပေးလို့ရပါတယ်ပေါ့နော်အဝအဝတဲမှာမှာပေါ့နော်ခေါင်းထိထားတယ်ဘာဖြစ်လဲဆိုတချို့ကခေါင်းတော့ထိလိုက်တယ်ဒါပေမဲ့ရုပ်တည်းခဏပဲမူးသွားတာမိလဲဝိုင်းထိလဲမဖြစ်ဘူးအာအရင်ကြည့်လိုက်ရင်လည်းလူပေါင်းကြီးလိုပဲပေါ့နော်ကောင်းတယ်ပေါ့အဲအဲ့လိုမျိုးဖြစ်တဲ့သူဒါပေမဲ့အထဲမှာတကယ်တကယ်ကြာအဲ့လိုလူမျိုးတွေကလည်းအထဲမှာသွေးတွေပိုင်းဖြစ်နေတဲ့တဲ့ကြောင့်မို့လို့ခေါင်းထိရဲ့လူဆိုရှင်မပြင်းထန်လဲအာစိတ်ယုံဦးစားပေးလွှတ်ပြရတယ်ပါမယ်နောက်ကြောက်ပြီးတော့တတိလစ်သွားတာလက်မီတတိလစ်သွားတာအဲ့လိုလူမျိုးကြီးကြောင့်အဲ့လိုလူမျိုးဆိုလို့ရှင်လေဘယ်လိုဖြစ်ဖြစ်တတိမင်းမျိုးကဖြစ်တဲ့အတွက်ကြောင့်မို့လို့စေယုံစေပြန်ကိုခေါ်ဆောင်ပေးရမယ်။နောက်သွေးကြာလို့ရှင်သွေးထွက်လူလုံပြီးတော့အသက်အန္တရာယ်ဆုံးရှုံးနိုင်တဲ့သူတွေကိုလည်းစေယုံစေပြန်ဦးစားပေးပြီးခေါ်ဆောင်သွားရမယ်နော်။အာပြီးရင်အရေးပေါ်စေကမ်းမှချင်းစကူတာပေးလို့ရတဲ့သူတွေကိုတော့ဒီအဝါတော်တော်များများတော့များသောအားဖြင့်အနီးဆက်ရာစေကမ်းမှာကူတာလိုက်လို့ရှိရင်အဆင်ပြေသွားတဲ့တွေ့ရများတယ်။အဲ့တော့အဲ့လိုလူမျိုးကျတော့စိတ်ကမ်းမဲ့ခေါ်ရပေးဖို့အကြံပေးပါရစေ။စိတ်ယုံနေပါတယ်မှာဆိုလို့ရှိရင်လူနာရမ်းများရင် overload ဖြစ်သွားပြီးရောမနိုင်မှာဆိုလို့အဆင်အဆင်ကိုခေါ်ရပေးဖို့ပါပေါ့နော်။နောက်တစ်ခုအနီမှာတော့ဘာရှိမလဲဆိုတော့အနီဖြစ်ပြီဆိုတာနဲ့အတန်ရပြင်းထန်တဲ့သူ၊တွေးရန်ထွက်နေတဲ့သူ၊ထိခိုက်တန်ရအရန်ပြင်းတဲ့သူ၊မိမျောဝါလိုတတ်နေဆိုရင်ရလူဒါတွေကတော့အနီစင်းရင်းနဲ့အကျုံးဝင်တယ်။ဒီလိုလူတွေကတော့ချက်ချင်းပဲအနီဆက်ရစိတ်ယုံစိတ်ကမ်းတွေကိုနံပါတ်1ဦးစားပေးခေါ်ရမယ်။ခေါ်တဲ့အခါမှာလေခွဲကန်းနဲ့ခွဲပေးနိုင်တဲ့နေရာကိုတန်းခေါ်ပါပြီပါခွဲကန်းမရှိဘဲနဲ့ဟိုရက်ွက်စီကန်းအဲ့လိုမျိုးပေါ့နော်ကြည့်ပေးနိုင်တော့ရက်ွက်စီကန်းတွေပါရဲ့လောက်ပဲအရင်ခေါ်သွားလို့ရှိရင်အမှန်တဆင့်ကြပြီးတော့အာအချိန်နဲ့အများအတတ်အနေနဲ့ဆွေးနွေးရလူမျိုးဆိုလို့ရှိရင်ဆုံးရှုံးသွားနိုင်တယ်အဲ့တော့အနီဆိုလို့ရှိရင်စေယုံစီကန်းတွေကတခါလေဟိုခွဲကန်းတွေပါရဲ့တခါလေလုံးဝ service ပေးနိုင်တဲ့ facility ပေးနိုင်တဲ့အခါမျိုးပဲတခါလေတန်းခေါ်သွားဖို့ကြံပေးပါစေအနက်မှာဆိုလို့ရှိရင်အာသူကတော့ပြောမယ်ဆိုတေဆုံးသွားတဲ့သူမျိုးနောက်တေဆုံးတဲ့ထိဖြစ်သွားတဲ့လူကိုအနက်လို့သတ်မှတ်ပါတယ်။သူကတော့တခါတည်းပွဲချင်းမိမိတေဆုံးသွားရဆိုရင်အနေကြိုင်းမှာချက်ချင်းကောက်ဖို့မလိုအပ်တော့ဘူး။ဘာလို့လဲဆိုတော့ဟိုပြောမယ်ဆို headshot ပဲနော်။ headshot လူမျိုးကောင်းအောင်ပွင့်သွားတဲ့သူမျိုးအဲ့လိုလူမျိုးတွေဆိုလို့ရှိရင်တော့ကပေးလဲတော့ကဲပေးလဲကိုကစေးရုံမလုတ်ပေးနိုင်မလုတ်ပေးနိုင်တော့ဘူးပေါ့နော်။ကိုအသက်မကယ်ပေးနိုင်တော့ဘူး။မကယ်ပေးနိုင်တော့မယ်တူတူဒါပေမဲ့မကယ်ပေးနိုင်နေမယ်လူတွေကတချို့လူတွေအမှားတွေ့ထားတဲ့ဟာလေးရှိတာပေါ့နော်။အာဗာလေးတယ်ဆိုတော့တွားကယ်ကြတယ်။ဒီလူပြစ်လဲသွားပြီဆိုတာနဲ့နောက်လူကဝင်ကယ်ဖို့စူးစမ်းတဲ့အချိန်မှာအဲကယ်ဖို့စူးစမ်းတဲ့လူကထပ်ပြစ်ခံလိုက်ရပြီးအသက်ဆုံးရှုံးသွားမျိုးတွေတွေ့ရတယ်ပေါ့နော်။အဲ့လိုဟာမျိုးမဖြစ်စေချင်လို့တကယ်အနက်လူလူမျိုးကိုကတကယ်တမ်းချက်ချင်းအာခွဲခြားသတ်မှတ်နိုင်မယ်ဒီလူကဆုံးသွားကြတော့ကိုတခါမြင်တွေ့နိုင်မယ်ဆိုလို့ရှိရင်တော့ချက်ချင်းကောက်ဖို့မလိုအပ်တော့ဘူးပေါ့နော်။အဲကိုရဲ့ဒီတောက်ောက်တဲ့လူကအတန်အမြဲရှိလို့အချိန်နေလေးအဲ့တခုတွေတော့ကြည့်ပြီးတော့ရှောင်ပေးစစ်ချင်ပါတယ်လို့ဒါကတော့လူနာတဲ့ပုံတဲ့နေ short point ပေါ့နော်ဒီ short point မှာကြတော့အာဘယ်လိုလုပ်ထားလဲဆိုတော့အဓိကဘယ်လိုတဲ့တဲ့ကိုကကိုနာမှာတယောက်ဆိုတယောက်ထဲကိုတယောက်ထဲဆွဲတဲ့ရတဲ့ရဒါမှမဟုတ်လူနာအာနာမှာနှစ်ယောက်သုံးယောက်လောက်ရှိလို့နှစ်ယောက်သုံးယောက်လောက်ဝိုင်းတဲ့ရတဲ့ရလူလိုက်ကြီးရှိလို့လူလိုက်ကြီးတဲ့ရတဲ့ရဘယ်လိုပဲတဲ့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 အခါမှာကိုတဲ့ရဲ့လူနာရဲ့ခန္ဓာကိုတတ်နိုင်ဆုံးတစ်ဖြောင်းနဲ့ထားပြီးတော့တဲ့အာမမယ်ဆိုလည်းညီညီညာညာမဝါမျိုးပေါ့အဲ့လိုမျိုးပေါ့နော်သွေးရင်စက်တိုက်ထွက်နေတဲ့နေရာရှိရင်အဲ့နေရာရဲ့အာ
อ๋อรู้อ่างนะรู้ตีมาเถอะยังจู้เนี่ยติดเต้นซีบีแต่อุบมาโอ้ชีเราก็เปียกขนาดใหญ่ชีเราก็เนี่ยตัวใหญ่แต่อ้าทั่วหลายพอเท่าไรไอ้ตาเท่าไรก็จะยังดีดูเขาหน้ามาเปียกขนาดใหญ่ส่วนใหญ่เป่าหน้าเรามาตัวเดียวเป่าในเรามาตัวเดียวซีไรดาจู้เนี่ยติดเต้นซีไรดาไปวันนั้นตัวยังทั่วนี้ทั่วเดนยังหูเรามาแป้นทั่วใจสระสระจ้ามีวันนั้นแล้วเราที่ทั่วนี้หามือโซเชียลเนาะยังซีชาไรอ่านเนี่ยอ่าตะกงตัวเดียวซีชาซีชาปีโรมาไอ
ထွက်တဲ့သွင်းလေလို့သူသိသွားနိုင်လို့ပေါ့နော်။နောက်ခြေလက်ကျိုးရမျိုးရှိလို့ရှိရင်ကျိုးရနေအောင်တန်းနိုင်ဆုံးဖြောင်းဖြောင်းထားပြီးတော့တည်ပေးပေါ့။အဲ့ညာပြောချင်တာကအဲ့ဖြောင်းဖြောင်းပဲထားပြီးတည်ရင်ကိုအဆင်ပြေပြီ။ဟိုဖြောင်းဖို့အတွက်ဆိုပြီးတော့ကျိုးရနေရှိတာဝချင်းများနေကတ်တာအဲ့ချိန်မှမလုံးနဲ့နော်။ဘာလဲဆိုညာတော့အပြင်အတက်နိုင်ဆုံးဒီသွင်းရန်ထွက်တဲ့လူနာကဘယ်လိုမဖြစ်မနေအဲ့ဒီတစ်ခုလေးရလဲလို့ကျန်တဲ့လူတွေအကုန်လုံးကြတော့ကိုကဆွဲတဲ့အခါမှာလုံခြုံတဲ့နေရာကိုအရင်ဆွဲသွားဖို့ကဦးစားပေးလုံခြုံတဲ့နေရာရောက်တော့မှဘလို့ပြုမလဲဆိုပြီးတော့ဆက်ပြီးတော့လုပ်ဖို့ကဒုတိယအချက်ပေါ့နော်ဒုတိယဦးစားပေးလုံခြုံတဲ့နေရာကိုအရင်ဆွဲဖို့ကဦးစားပေးပါအာဒါကတော့အရေးကြီးတဲ့ချက်တွေပြပြထားတာဒီနောက်မှာကျတော့အသေးစိတ်တွေထပ်ပြီးပြပြပေးပါမယ်ပေါ့နော်ဖတ်ထားရင်တော့ပိုကောင်းတယ်ဆိုပြီးတော့တစ်ခါရင်လည်းရှင်းပြပေးပါမယ်ပေါ့နော်